အားလုံးမင်္ဂလာပါခင်ဗျာဂျင်ဂျင် channel ကနေပြန်လေးကြိုဆိုလိုက်ပါရတယ်အဒီဗီဒီယိုမှာတော့ကျွန်တော်ကဗာအကြောင်းပြောပြပေးသွားမှာလဲဆိုတော့ကျွန်တော်တို့ internet line မရှိရင်တောင်ကျွန်တော်တို့ facebook messenger သုံးလို့ရတဲ့အနီးလန်းလေးအကြောင်းကိုပြောပြမှာဖြစ်ပါတယ် Okay ဒီနီးလန်းလေးအကြောင်းကိုမပြောပြခင်မှာတော့ဂျင်ဂျင် channel ကို subscribe လုပ်ရတယ်ဆိုရင် subscribe လုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ် subscribe ပြီးလာခေါင်းလုလို့လဲ all လို့ထားပေးပါဒါဆိုရင်ကျွန်တော်တင်ပြဗီဒီယိုတက်တွဲမရှိရသေးတရှိနိုင်မှာဖြစ်ပါတယ် Okay ကျွန်တော်တို့ဥပမာကျွန်တော်တို့က Facebook ကိုကျွန်တော်တို့မြန်မာနိုင်ငံကတရားဝင်တုံးခွင့်မပေးတော့ဘူး Messenger ကိုမြန်မာနိုင်ငံကတရားဝင်ပိတ်လိုက်ပြီဆိုရင်ကျွန်တော်တို့အဲ့ဒီနီးလန်းလေးကိုဖြည့်ရှင်းပြဖို့ကျွန်တော်တို့နီးလန်းရှိပါတယ်အဲ့အကြောင်းကျွန်တော်တို့ဒီနီးလန်းမှာကျွန်တော်ကဗာချောင်းပြောပြပြထွားမှာလေးဆိုတော့အဲ Internet line တွေအဲ့လိုမျိုးသိမ့်မရှိရင်တော့ကျွန်တော်တို့ Messenger ကိုသုံးလို့ရတဲ့နည်းပေါ့เนาะအဲ့ဒီနီးလန်းလေးဖြစ်ပါတယ် Okay အရင်အုံဆုံးဒီနီးလန်းလေးကိုလှုပ်ပွဲအတွက်ကျွန်တော်တို့ software တစ်ခုလို့มาဖြစ်ပါတယ်အဲ့ဒီ software ကိုကျွန်တော်တို့ Play Store မှာ download ပေးပါတော့ Play Store မှာ share ပြီတော့မှ download ပေးပါအဲ Play Store စက်ပေါက်နေရာလေးမှာကျွန်တော်တို့ကဘာ share ရမှာလဲဆိုတော့ကျွန်တော်တို့က B S I P H O N လို့ share ပေးလိုက်မယ်เนาะ B S I P H O N လို့ share ပေးလိုက်မယ်โอเคဒီတစ်ခုလေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ VPN ဖြစ်ပါတယ်ကျွန်တော်တို့နေ VPN ကျော်ပြီးတော့မှကျွန်တော်တို့ဥပမာကျွန်တော်တို့ကိုနိုင်ငံကိုအမ် Messenger အဲတုံးခွင့်ပိတ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီနီးလန်းနဲ့တုံးရမှာဖြစ်ပါတယ် VPN ကြော်ပြီးတော့မှတုံးလို့ရပါတယ်เนาะ Okay ဒီ uh, application လေးကို install လုပ်လိုက်ပါအရင်အုံးဆုံးเนาะ Okay ဒါဆိုရင်ကျွန်တော်တို့ဒီ PS iPhone Pro ကိုကျွန်တော်တို့ download ပြီးပေါ့เนาะအဲ download ပြီးပြီဆိုရင်ဒီ application တွေကိုဝင်လိုက်ပါမယ်အရင်အုံးဆုံးဒီ Messenger တွေတုံးလို့ရအောင်လို့ကျွန်တော်တို့ဒီ VPN အရင်အုံးဆုံး application ဒီ VPN application ကိုအရင်အုံးဆုံး download လုပ်ပေးရမှာဖြစ်ပါတယ် โอเคကျွန်တော်တို့ဒီ down ပြပ bon bon ြစံကျ JI ွန်တော t <t ်ဝ <t> င <ang screaming> so ်လိုက်ပါမယ okay, ်ဝင်ပု <Okay. S 2> ံဝင်နည် <S s းကိုလည်းကျွန်တော်ပြောပြမှာဖြစ်ပါတယ်လောက်ပုံလုံးนี้အစစ်စစ်ဟုတ်ပေါ့เนาะโอเคဒီလုံမျိုးရောက်လာပြီဆိုရင်ကျွန်တော်တို့ကအဲဒီ option ဆိုတဲ့နေရာလေးကိုနှိပ်ပြီးပါ โอเคออปชั่นส่วนในญาလေးနေပေးပါပထမသူဦးကတော့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ slash server region ဆိုတာလေးကိုနေပေးပါโอเค best performance ရှိပါよโอเคဆိုတာလေးကိုနေလိုက်ပါအ slash server region ကို best performer ကိုโอเคလို့နိုင်လိုက်ပါโอเคလို့နိုင်ပြီးပြန်ကျွန်တော်တို့က step ဆိုတာလေးออกက step ဆိုတာလေးကိုနိုင်လိုက်မယ်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ကအာဒါက VPN ဖွင့်ပြီးတော့ပြီးပေါ့เนาะ နော် best bar best performer ဆုံးနာ best performer ကိုနိုင်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့က okay လို့နိုင်လိုက်မယ်ပြီးပြီဆိုရင်ဒီနေရာမှာ step ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနိုင်လိုက်မယ် okay နောက်တစ်ခါထပ်နိုင်มาဖြစ်ပါတယ်ဒုတိယတစ်ခါဒါတော့ကျွန်တော်တို့နိုင်ငံရွေးมาဖြစ်ပါတယ်ကျွန်တော်တို့ဘာရွေးရမှာလဲဆိုတော့ united kingdom ကိုရွေးရมาဖြစ်ပါတယ်အဲ့ဒီ united kingdom ကိုရွေးပြီး okay လေးကိုနိုင်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့က အဲဒါကျွန်တော်တို့ VPN ဖွင့်သွ ấy ပြီးပါနော်ဒီမှာ VPN ဆိုပြီးတော့မှလာပါပြီအပေါ်မှာ VPN ဆိုပြီးတော့မှလာပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ကအဲအဲ့လိုမျိုးဖွင့်ပြီးသွ ấy ဆိုရင်ကျွန်တော်တို့ Facebook နဲ့ Messenger ကိုတုံးလို့ရပါပြီအဲကျွန်တော်တို့ဥပမာငาง Messenger Facebook တွုံးခွင့်ပိတ်လိုက်ပြီးဆိုရင်ဒီနီးလန်းလေးကိုတွုံးပြီးတော့မှကျွန်တော်တို့ Messenger Facebook ကိုဖြတ်ပြီးတော့မှတုံးလို့ရပါသေးတယ် Okay ဒီရက် channel မတုံးကျွန်တော်ဦးဆိုရင်ကျွန်တော်တို့ stop ဆိုတာလေးကိုနိုင်လိုက်မယ် အဲ့ဒါဆိုရင် MVVN အအတုံးတုံးတာရက်သွားပြီဗောနောโอเคဒီနေ့ကတော့ကျွန်တော်ကဘာကြောင်ပြောပြသွားလဲဆိုတော့ကျွန်တော်တို့အဲ Facebook နဲ့ Messenger မှာကျွန်တော်တို့မြန်မာနိုင်ငံကအဲဘန်ထားရင်တောင်ကျွန်တော်တို့အတုံးတခြားနီလန်လောက်တုံးပြုံးမှာ Messenger ကိုတုံးလို့ရတဲ့နီလန်လေးဗောနောအဲ့ဒီနီလန်လေးကိုပြောပြတော့ရပါဖြစ်ပါတယ်အဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဗီဒီယိုလေးကိုဆုံးကြည့်ကြည့်ပြည့်အတွက်အဲနောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ကိုအဲ ပါကြောင်းတည်ချင်တာတွေရှိရင်ကျွန်တော်ရဲ့ဗီဒီယိုအောက်မှာရှိတဲ့ comment မှာလည်းအဲမက်ပေးနိုင်ပါတယ် comment တွေရေးသားနိုင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ပြန်လေးဖြေကြားပေးပါမယ်နော်အဲជីပင် channel လေးကိုလည်း subscribe လုပ်ရတယ် subscription လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးစိတ်ဆုများခြင်းတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုမှာထပ်တွေ့ပါအောင်မယ်